မင်္ဂလာပါရှင်ဒို့တန်ပတ်စင် podcast အစီအစဉ်ကနေကြိုဆိုပါရစေကျမကတော့အထက်ပါမြန်မာနိုင်ငံမှာမိဘမဲ့ကလေးအရေးအတွက်ကတနေ့တခြားပိုတိုးလာနေပါတယ်တားဆက်ချမှုနဲ့ပတ်သက်ပြီးဗဟုသုတနည်းပါတာလူမှုရေးအရလွတ်လပ်ခွင့်ပိုကြီးမလာတာကလေးဖျက်ချတာကတရားမဝင်လုပ်ရက်တစ်ခုဖြစ်နေသေးတာနဲ့တားသမီးထိန်းကြောက်မှုအပေါ်မြန်မာပြည်ရဲ့ထုံတမ်းစင်လာတွေစတဲ့အချက်တွေကဒီပြဿနာကိုပုံမကြီးထွာလာစေတဲ့အဓိကအချက်တွေပါဒီတစ်ပတ်မှာကတော့အတန်းငယ်ငယ်နဲ့မိခင်ဘဝရောက်ရှိခဲ့ရတဲ့သူတချို့ကိုသူတို့ဘာကြောင့်ကိုယ်ကလေးကိုမိဘမဲ့ခင်ဟာတွေမှာစွန့်ပစ်တာမျိုးလုပ်ခဲ့ရတာလဲဆိုတာနဲ့ပတ်သက်ပြီးဒို့အတန်အဖွဲ့သားတွေကတွေ့ဆုံမေးမြန်းထားပါဗျ။နောက်ပြီးပြီးခဲ့တဲ့နှစ်နှစ်အတွင်းမှာမိဘမဲ့ကလေးငယ်အရေးအတွက်ဘလောက်ထိတိုးလာလဲဆိုတာနဲ့ပတ်သက်ပြီးလည်းတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီဆောင်ပါးထဲမှာဖော်ပြထားတဲ့အမည်တွေကိုလွှဲပြောင်းတင်ဆက်ထားပါတယ်အရွယ်သူငယ်ချင်းတွေနဲ့ပျော်ရွှင်စွာဆော့ကစားနေတဲ့တမီးလေးရဲရဲဟာတာမန်နှစ်နှစ်အရွယ်ကလေးတယောက်လိုပါပဲ။ပကံလေးကခောက်ဆွဲကြော်တွေကိုခတ်စားနေတာကိုကြည့်လိုက်ရင်ရဲရဲလိုချစ်ဖို့ကောင်းတဲ့ကလေးအတွက်ဘဝကြီးကတာယာတယ်လို့ရှိနေမှာပါ။ဒါပေမဲ့မြန်မာပြည်မှာမိဘမဲ့အရေးအတွက်ကတနေ့တခြားတိုးလာနေသလိုရဲရဲအပါအဝင်သူတငယ်ချင်းတွေကလည်းဒီလိုမိဘမဲ့တွေကအချို့ဖြစ်ပါတယ်။အဖေမရှိအမေမသိတဲ့ရဲရဲကိုရန်ကုန်မြို့ကဆေးရုံတစ်ခုမှမွေးဖွားခဲ့ပြီးတဲ့နောက်9ရက်အကြာမှာတော့အလင်းသစ်ဦးတီယာမိဘမဲ့ကလေးများကုညီထောက်ပံ့ရေးဖောင်ဒေးရှင်းကိုရောက်လာခဲ့တာပါ။ဒီနေရာကတော့မမျှော်လင့်မဲ့သူမရဲ့ကလေးဘဝကိုကုန်ဆုံးရမယ့်နေရာလေးတစ်ခုလည်းဖြစ်လာခဲ့ပါတယ်။ကိုဝင်ဆောင်ထားတဲ့အချိန်မှာဆရာဝန်ညွန်ကြားချက်မပါရှိဘဲတောက်တဲ့ဆေးဝါးတချို့ကြောင့်တရေသားကိုတက်ရောက်မှုရှိခဲ့တဲ့အတွက်ရဲရဲရဲ့လက်တစ်ဖက်ကတောင်စစ်အထိပဲပါလာခဲ့တဲ့အထိချို့ယွင်းခဲ့တယ်လို့ရဲရဲကိုမွေးဖွားပေးခဲ့တဲ့ဆရာဝန်ကပြောပါရယ်ရဲရဲရဲ့အမေကကိုဝင်ရရှိချိန်မှာကိစ္စအမျိုးမျိုးပြပြီးရှောင်လွဲနေတဲ့ယောက်ျားကိုဂရုမစိုက်ဘဲမိဘတွေကိုအနေမှာအလုတ်သွားလုံးမယ်ဆိုပြီးလိန်ညာပြီးသမီးလေးရဲရဲကိုမွေးဖွားခဲ့တာပဲဖြစ်ပါတယ်။မွေးဖွားခဲ့ပြီးတဲ့နောက်မှာတော့သူကိုယ်တိုင်ကလေးကိုဂေဟာအထိလာရောက်ပို့ဆောင်သွားတာဖြစ်တယ်လို့အလင်းသစ်ဦးတီယာမိဘမဲ့ကလေးများကုညီထောက်ပံ့ရေးဖောင်ဒေးရှင်းဥက္ကဋ္ဌဦးစောထွန်းကပြောပါတယ်။သူ့ဘာသူငယ်တဲ့ကနိုဘူးဆိုတဲ့သူ့ဘာသူအလုံပဲလက်တစ်ဖက်နဲ့ရောက်အောင်တောက်တယ်။သူ့ဘာသူအေးစေးပဲဘာမှအထိတ်ထွေထူးထူးမရှိဘူး။အဆင်ဟိုစမ်းတပြားပြားမရှိကြဘူးကွာကလေးမှတက်မှာသူပေးလိုက်လက်လေးနဲ့သူ့ဘာကိုညှက်တယ်။သူလက်တစ်ခုကနင်းလိုက်လှုပ်နိုင်တယ်ပေါ့။အခုချိန်ကတော့ဘာမှမသိသေးဘူး။ငွေတွေကကြီးပြင်းလာတော့လေ။ဘာလို့ခေါ်မလဲ။မောင်နှမတွေလိုဖြစ်နေတော့တယောက်တစ်ယောက်အားနေချက်ကိုအားသာချက်တွေတယောက်တစ်ယောက်သိမသိကြအောင်ရိုးရိုးပဲတာမန်ပဲ။တယောက်အိမ်ဝေးတဲ့အချိန်ကျတခါညသူကအိမ်လေးကျက်သီးပြုတ်နေတယောက်ကလာတက်ပြီးဒါလေးတော့ရှိရဒါပေမဲ့တော့ထက်တယ်သမီးကလေးကလေ။ငွေတွေကထက်တယ်ထက်တဲ့ကလေးပဲဒီကလေးကသမီးလေးရဲ့နေထိုင်တဲ့အလင်းသစ်ဦးတီယာမိဘမဲ့ကလေးများဖောင်ဒေးရှင်းဟာတာမွေမြို့နယ်ကြောင်မြောင်ရက်ကွက်ကရွှေဘိုလမ်းထဲမှာတည်ရှိပါတယ်။73ပေပေ90ကျဲဝန်းလှတဲ့ထက်ခိုးလေးရှိတဲ့တိုက်ခန်းလေးရဲ့အောက်ဖက်မှာတော့ကလေးငယ်တွေဆော့ကစားတဲ့နေရာလေးဖြစ်ပြီးတော့အပေါ်ကတော့အိပ်စက်ရနေရာပါ။ခေဟာတဲ့ဝင်လိုက်ပြီးဆိုတာနဲ့သမီးလေးရဲရဲနဲ့အတူချစ်ဖို့ကောင်းတဲ့အသက်နှစ်နှစ်ဝန်းကျင်အရွယ်ရှိတဲ့ကလေးများစုရဲ့ဝိုင်းဝန်းကြိုဆိုမှုကိုစိတ်ကြည်နူးပွဲကြုံတွေ့ရမှာပဲဖြစ်ပါတယ်။အခုလက်ရှိနေရာလေးကတော့ဖောင်ဒေးရှင်းအတွက်ယာယီထားထားတာဖြစ်တယ်လို့လည်းသိရပါတယ်။တွေ့တဲ့လူတိုင်းကိုဖေဖေမေမေခေါ်တတ်တဲ့အဲ့ဒီကလေးလေးတွေဟာချစ်စရာကောင်းလို့တဲ့အတွက်ခေဟာဝလာရောက်လူတိုင်းသူတွေရဲ့အသေးကြော်လေးတွေလည်းဖြစ်ပါတယ်။ဆက်ဆိုလို့ဆက်ဆိုလို့ရတဲ့ဟာကိုကလေးငယ်73ဦးလောက်ရှိတဲ့ DK ဟာလေးမှာ10ဦးကမွေးကင်းစအရွယ်တည်းကရောက်ရှိခဲ့တာဖြစ်ပြီး2နှစ်အရွယ်မှရောက်ရှိရဲ့လူ2ဦးနဲ့6နှစ်အရွယ်ရောက်မှရောက်ရှိလာတဲ့လူ1ဦးရှိပါတယ်။အတိတ်ကအကြောင်းရင်းကိုစီရှိခဲ့ကြတဲ့ကလေးငယ်လေးတွေဟာနှိုးဘူးနဲ့အဓိကထားပြီးတော့ကြီးပြင်းလာတဲ့လူတွေဖြစ်ပြီးတော့ကလေးငယ်တွေအတွက်ကုန်ကြစရိတ်ကတစ်လကို73သိန်းခန့်ရှိရလို့လည်းဆိုပါတယ်။မြစ်တာငက်နေတဲ့ကလေးငယ်လေးတွေပြီးပြီးဂေဟာတွင်းမှာရှိတဲ့သူတွေအားလုံးကိုချွဲနှွဲတတ်တယ်လို့ဂေဟာကိုလာရောက်သူအားလုံးကိုလည်းချွဲနှွဲတတ်ကြပါတယ်ပြစ်ကင်းစင်ပြီးချစ်ခင်စရာကောင်းလာတဲ့ကလေးငယ်အများစုကတော့ဖခင်မရှိဘဲမွေးဖွားလာတဲ့သူအများဆုံးဖြစ်ပြီးဘူရာကြီးဇေဂုံသရာအောက်တွေမှာစွန့်ပစ်ထားတဲ့ကလေးငယ်တွေလည်းပါဝင်ပါတယ်။တချို့ကလေးငယ်တွေကိုတော့ချမ်းသာစေခြင်းနဲ့စိတ်နဲ့ငွေကြေးချမ်းသာသူတွေရဲ့အိမ်ရှိန်းသားတွေမှာစွန့်ပစ်မှုတွေလည်းရှိနေပါတယ်။
ာဘက်အတွင်းမှာပဲနေပြီးတော့ဥဒရာတိမြို့နယ်အတွင်းမှာပဲလာသားရွယ်မင်းကလေးငယ်တဦးကိုဆုံးပြစ်မှုဖြစ်ပွားခဲ့ပြီးတော့အဲ့ဒီကလေးငယ်ကိုရက်ကွက်အတွင်းကမိသားစုတစုကပဲမွေးစားလိုက်တယ်လို့သိရပါတယ်ဒါအပြင်ပြီးခဲ့တဲ့အပတ်မှာလဲရှမ်းပြည်နယ်အရှေ့ပိုင်းတာရှိလိမ့်မြို့ရီဂျီနာခောက်ကွင်းအနီးမှာမွေးစားကလေးငယ်မင်းကလေးတဦးဆုတ်ပစ်ခံရမှုဖြစ်ပွားခဲ့ပြီးပြည်သူစေုံမှာလိုအပ်တဲ့ကာကွယ်ဆောက်ရှောက်မှုတွေပြုလုပ်ပေးထားတယ်လို့လည်းသိရပါဗျ။မန္တလေးတိုင်းဒေသကြီးမဏိပူရာကမအေးကြီးကတော့တန်လင်းမြို့နယ်မှာရှိတဲ့တကိုတော်မိခင်စင်ကုံမာသားတွေအတွက်ဖွင့်လှစ်ထားတဲ့မြင့်မွန်မြတ်တာခွန်အားရပရာဟိတခေဟာကိုရောက်ရှိနေရသူပဲဖြစ်ပါတယ်အဲ့ဒီကေဟာဟာမအေးတို့လိုအခက်အခဲဖြစ်နေတဲ့စင်ကုံမသားတွေအတွက်ဖွင့်လှစ်ပေးထားတဲ့နေရာတစ်ခုလည်းဖြစ်ပါတယ်။ကိုဝင်ခုနှစ်လရှိနေပြီဖြစ်တဲ့သူမဟာလူမှုကွန်ရက်ကနေဆုံတွေ့ခဲ့တဲ့ချစ်သူနဲ့ကိုဝင်ရရှိခဲ့တာဖြစ်ပြီးသူမချစ်သူရဲ့နေထိုင်ရာနေရာကိုတောင်မသိပါဘူး။သူမရဲ့ချစ်သူကရှောင်ပြေးနေတဲ့အတွက်တမီးလေးကိုကေဟာမှာလာရောက်မွေးထားတာပါ။မွေးပြီးရင်လည်းအခက်အခဲမျိုးမျိုးကြောင့်တမီးလေးကိုကေဟာမှာထားခဲ့မှာဖြစ်တယ်လို့လည်းမအေးကပြောပါတယ်။မွေးမှာမင်းကလေးခဏလည်းပြန်ခေါ်သွားခြင်းနဲ့ပေါ့နော်ဒါမှမဟုတ်အဆင်မပြေဘူးကိုကလူမျိုးကောင်းကောင်းမွန်မွေးပေးခဲ့တယ်ဆိုတော့ပဲတို့တို့အဲ့လိုမျိုးပဲကျေးဇူးတင်ဆက်ခြင်းနော်ကျွန်တော်ကတော့မရှိဘူးတချို့ဆိုလို့ရှိရင်ကလေးတို့လည်းနိုင်စွင့်မြင်ခံရတယ်မွေးပြီးလို့ရှိရင်မတိမတာအမိုက်ပုံတွေပါအဲ့လိုတော့ကိုကလေးကမဖြစ်ချင်ဘူးကိုကကောင်းကောင်းမွန်မွေးမယ်မွေးပြီးလို့ရှိရင်အဲ့အဖွဲစည်းတစ်ခုမှပေါ့နော်ကောင်းကောင်းမွန်သွားထားပြီးမှတို့အဲ့လိုမျိုးပညာတတ်တယောက်ပေါ့နော်လူတယောက်ကခေါ်ပြီးငွေစားအဖြစ်ငွေစားလဲပေါ့အဲကြောင့်မှပဲဘယ်လိုမျိုးသူကောင်းမွန်မွန်ရှိစေချင်တာလဲဘယ်လိုမျိုးကိုလိုမျိုးဖြစ်မှာတော့ကြောက်တယ်မိန်းကလေးဆိုတာလေဟုတ်လားတွေးထားတာတခုကတော့ကိုအစဉ်ပြေပေါ့နော်ပြန်ခေါ်ချင်ပြန်ခေါ်မယ်ဆိုရင်တွေးတော့အများကြီးညာရင်တွေးလူမှုဝန်ထမ်းဦးစီးဌာနရဲ့စည်ရင်းစရာအရာ2015ခုနှစ်မှာကလေးငယ်စွန့်ပစ်မှု82မှု2016ခုနှစ်မှာစွန့်ပစ်မှု81မှုရှိခဲ့ပြီး2018ခုနှစ်မှာတော့စွန့်ပစ်မှု130မှုခန့်ရှိခဲ့တယ်လို့သိရပါဗျ။အဆိုပါစည်ရင်းစရာတွေအရာစွန့်ပစ်မှုတွေကတဖြည်းဖြည်းမြင့်တက်လာတာကိုလည်းတွေ့မြင်နိုင်ပါတယ်။ဒါကတော့လူမှုဝန်ထမ်းဦးစီးဌာနကဖွင့်လှစ်ထားတဲ့ဂေဟာ9ခုကိုရောက်ရှိလာတဲ့စည်ရင်းတွေဖြစ်ပြီးတော့အခြားဂေဟာတွေကိုရောက်ရှိသွားတဲ့စွန့်ပစ်ကလေးငယ်တွေကိုလည်းထည့်သွင်းရေးတွက်မယ်ဆိုရင်တော့အခုထပ်ပိုများလာနိုင်ပါတယ်။အစိုးရမှမှတ်ပုံတင်ထားတဲ့စည်ရင်းတွေအရမြန်မာနိုင်ငံမှာမိဘမဲ့ကလေးတွေကိုစောင့်ရှောက်ထားတဲ့ဂေဟာ244ခုရှိပြီးကလေးငယ်တွေရှိနေတဲ့ဂေဟာကတော့82ခုရှိပါတယ်။အစိုးရဂေဟာတွေကိုအစိုးရအနေနဲ့တည်ထောင်မှုတသန်းလိုက်တစ်နှစ်လျင်လူတဦးကိုပထမအဆင့်အနေနဲ့9400ဒုတိယအဆင့်အနေနဲ့3400000နဲ့တတိယအဆင့်အနေနဲ့95000စသဖြင့်အဆင့်3ဆင့်ခွဲပြီးထောက်ပံ့ပေးလျက်ရှိပါတယ်။မြင့်မွန်မြတ်တာခွန်အားရပရာဟိတဂေဟာကိုတည်ထောင်သူဒေါက်တာမြတ်ဆန္ဒတန်ကတော့ကလေးဆွန့်ပြစ်မှုရဲ့80ရာခိုင်နှုန်းကမြမထုံနှန်းဆင်လာအရလက်မခံနိုင်ကြတာကြောင့်ဖြစ်တယ်လို့လဲဆိုပါတယ်။အဓိကကဘလို့အချက်တွေကြောင့်များလဲဆိုတော့မြမတနေ့ထုံနှန်းဆင်လာမှာယောက်ျားမရှိဘဲနဲ့ကလေးတယောက်ကိုမမွေးရဘူးဆိုတဲ့အချက်ရယ်။နံပါတ်နောက်တစ်ချက်ကနံပါတ်1ကတော့ယောက်ျားမရှိဘဲနဲ့လူမှုတနေ့ထုံနှန်းဆင်လာပေါ့နော်မြမတနေ့ထုံနှန်းဆင်လာအရာတစ်ချက်ဆွန့်ပြစ်ကြတယ်။နံပါတ်2ကြတော့ကြွေးဖို့ခက်ခဲလွန်းလို့နံပါတ်1ကြတော့ကြွေးဖို့ခက်ခဲလွန်းလို့ဆိုပေမဲ့နော်အဓိကဆွန့်ပြစ်တာဒီမြမတနေ့ထုံနှန်းဆင်လာကပြောတဲ့စကားကြည့်တဲ့အကြည့်ကိုလက်မကန်နိုင်လို့ဆွန့်ပြစ်တာအဲ့ဒါဒီ 80% တော့ပါမယ်ကြွေးဖို့ခက်ခဲတာဒီ 20% တော့ပဲပါမယ်ထင်တယ်နောက်ထပ်စိန်ခေါ်မှုတစ်ခုကလည်းရှိနေပါသေးတယ်ပရိသေသားစီ3ဆွဲနှီးတွေကိုမသိရှိခြင်းပါအသက်29နှစ်အရွယ်စင်ငယ်မသားတဦးဖြစ်တဲ့မအေးကတော့လိမ်မိုင်းဆိုင်ရာပညာပေးမှုတွေကိုမသိရှိသလိုတားစီတွေကိုလည်းမသုံးဆွဲခဲ့ပါဘူးအသက်20အရွယ်ကိုဝင်ဆောင်မတ်မူမူကလည်းလိမ်ပိုင်းဆိုင်ရာအတွက်တားဆက်ချာနှီးကိုမသိရှိခဲ့တာကြောင့်သုံးဆွဲခဲ့ခြင်းမရှိဘူးလို့လည်းသိရပါတယ်ဒါအပြင်မြန်မာနိုင်ငံမှာကိုဝင်ဖျက်ချတယ်ဆိုတာကတရားဝင်ကိစ္စရဲ့တစ်ခုမဟုတ်ပါဘူးရသတကြီးဥပဒေပုံမှန်314အရမိသူမဆိုးကိုဝင်ပြကြစီရန်အကြံနဲ့ကိုဝင်ဆောင်အမျိုးသမီးတေအောင်ပြုလုပ်မှုတစ်ခုခုပြုခဲ့ရင်ထို့သူကိုထောက်နှံ10နှစ်အထိချမှတ်နိုင်တဲ့အပြင်ဝေဒန်လည်းချမှတ်နိုင်တယ်လို့ပါရှိထားပါတယ်။ဒါအပြင်ဥပဒေပုံမှန်319မှာလည်းအသက်12နှစ်ယောက်ကလေးကိုဆွန့်ပြစ်ပါကထောက်နှံ9နှစ်အထိဖြစ်စေငွေဒဏ်ဖြစ်စေချမှတ်နိုင်တယ်လို့လည်းပါရှိပါတယ်။ဒီဥပဒေတွေကကလေးငယ်တွေအတွက်အမှန်တကယ်ထိထိရောက်ရောက်ဖြစ်ဖို့လိုအပ်နေပါသေးတယ်။ရင်ခွင်မဲ့ကလေးတွေများပြားလာတဲ့အတွက်
အစိုးရအနေနဲ့2019ခုနှစ်ကစတင်ပြီးမွေးကင်းစကလေးတွေစွန့်ပစ်ခြင်းမှကာကွယ်တားဆီးရေးစီမံချက်နဲ့မျိုးဆက်ပွားကျန်းမာရေးလိင်ပိုင်းဆိုင်ရာတိမတ်စရာများအစရှိတဲ့အကြောင်းအရာတွေပါဝင်နေတဲ့သင်တန်းတွေဖွင့်လှစ်ခြင်းစင်ပွားသင်တန်းတွေပြုလုပ်ပေးခြင်းတွေကိုလှုံ့ဆော်ပေးနေပါတယ်single mother အရေးအတွက်တွေကိုရှော့ချနိုင်စေဖို့အတွက် sex education တစ်ခုသေးတာမကအမျိုးသားရောအမျိုးသမီးပါတာဝန်ယူခြင်းစိတ်ရှိလာအောင်သင်ကြားပေးသင့်တယ်လို့မြင့်မုံမြတ်တာခိုနာယာပရဟိတဂေဟာကိုတည်ထောင်သူဒေါက်တာမျက်စန္ဒာတန်ကပြောပါတယ်ပထမဆုံးအမတို့က single mother ကိုရှော့ချဖို့ထဲ single mother မဖြစ်လာဖို့အရင်ဆုံးလုပ်ရမှာဟုတ်တယ်နော် single mother မဖြစ်လာဖို့ဆိုတာယောက်ျားလေးမှလည်းတာဝန်ရှိတယ်မိန်းကလေးမှလည်းတာဝန်ရှိတယ်ပထမဆုံးအမစိတ်ကူးနေတာဆိုရင်အမ ethic ကိုပြန်သင်ရမယ်ထင်တယ်။နော်ဒီဟာမဖြစ်လာဘူးလေဒီကမင်းဒီလိုမိန်းကလေးမျိုးကိုယ်ဝန်မဆောင်လာဖို့မိန်းကလေးဒီလင်းယောက်ျားမရှိဘဲနဲ့ကိုယ်ဝန်မဆောင်ဖို့ယောက်ျားလေးဒီကိုယ်တော်ဝန်ကိုယူဖို့ဆိုတာကအမတို့ကလေးတွေငငယ်ကလေးကပြန်သင်ရမယ် ethic လိုမျိုးလို့ထင်တယ်။အဲ့ဒီအပိုင်းကိုသွားရမယ်ပြီးတော့အရွယ်ရောက်လာပြီဆိုရင် sex education ပေးရမယ်ဒုတိယချက်အဲ့ဒါလူတွေကထင်တာကအမတို့ဒီစိတ်ဓာတ်နဲ့ကိုယ်လက်ရှိကျင့်သုံးနေရတဲ့ယောက်ျားလေးတွေမိန်းကလေးတွေစိတ်ဓာတ်နဲ့ sex education ပေးလိုက်တာနဲ့ single mother ရော့ကျသွားမှာဆို sex education ကိုပဲ control လုပ်လို့ရသွားမှာ sex ကိုပဲကိစ္စကိုပဲဘိုင်မကြီးအောင်ပဲလုပ်လို့ရသွားမှာနော်တကယ်ကမဖြစ်ကြရင်ဖြစ်ပြီးရင်တာဝန်ယူကြရင်အကောင်းဆုံးဆိုတဲ့စိတ်ဓာတ်ကိုအမတို့ပြောထောင်လို့ရဖို့အဓိကလိုတာကျန်တဲ့လူကြီးတွေကလည်းဘာသင်ရမလဲဆိုတော့ကလေးတွေကိုအဲ့ဒါတွေသင်ပေးသွားပြီးရင်ပြီးသွားမှလားမဟုတ်ဘူးเนาะလူကြီးတွေကလည်းအမြင်တွေပြောတွေပြောင်းလဲပေးရအောင်ပါဟုတ်တယ်မလားဒီကောင်မလေးတွေကိုဒီလိုမဆက်ဆံဖို့ဒုက္ခရောက်နေတဲ့သားမီးတွေကိုဖေးကူဖို့ကိုသားကိုတားကောင်းဖြစ်အောင်လည်းမကောက်ဘူးလင်ကောင်းဖြစ်အောင်လည်းသင်ပေးဖို့လိုသေးတာအဲ့ဒါလေပြင်ရမှာကကလေးအပိုင်းလည်းရှိတယ်မိဘအပိုင်းလည်းရှိတယ် sex education တစ်ပိုင်းနဲ့မရှိမဟုတ်ဘူးသူမီးเนาะရင်ခွေမဲ့ကလေးတွေများပြားလာတဲ့အတွက်အစိုးရအနေနဲ့စွန့်ပစ်ခံထားရတဲ့ရင်ခွေမဲ့ကလေးငယ်တွေအတွက်ခေဟာတွေကိုလည်းရန်ကုန်မန္တလေးနဲ့နေပြည်တော်မှာစောင့်လုပ်သွားမယ်လို့လည်းသိရပါဗျာ။အစိုးရခေဟာတွေဟာလူအယောက်တရာအထိဆက်မှာဖြစ်ပြီးအမြန်ဆုံးဖွင့်လှစ်နိုင်အောင်စောင့်ရွက်သွားမယ်လို့လူမှုဝန်ထမ်းဦးစီးဌာနကလေးလူငယ်ဌာနခွဲမှညွှန်ကြားရေးမူဒေါ်လက်ရီဝင်းကပြောပါဗျာ။ဟုတ်ပါဘူးဒီဟိုဘယ်ခုမှလို့ရှင်မဒီအမြန်ဆုံးဖွင့်မှုတွေဟိုဘယ်ဒီနေ့ကြတယ်တော့ထားနေမှာအမြင်လို့ဖြစ်နေတယ်လေအခုအမပါလေဒီရေမဲ့ကလေးရောထားရုံလေးဟိုလှူစားမှုတွေရောမရောဒီဟိုဘာမဒီနေ့တနေ့လုံးနေရဆိုတော့လေချင်းချင်းနိုင်လို့ရှင်တော့အမတို့ကအမြင်လို့ဖြစ်လို့တော့ရည်ရထားတယ်အခုအောက်ကြီးရန်ကုန်မိုင်းလေးဆိုအောက်ကြီးပြင်နေတာဒီမှာလေးကြီးတမားလေးညီမရတိုင်းရှာနေသေးတာဒီနေ့တော့ဖြစ်လို့ပဲလေညီမရရရှိဖို့တော့အမတို့တက်ဆိုင်ရဦးစီးဆိုဆိုင်ရဝင်းထားရနေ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 တော့ညီမရရလည်းညီမရရအဆောက်အဦဆောင်မဆောက်ဘူးလို့ရှင်အဆောက်ပြီးတာနဲ့ဒီနေ့နေခဏတော့အမြင်လို့ဖြစ်လို့တော့အမတို့စီစဉ်ဆောင်ရနေရတာအလင်းသစ်ဦးတီယာမိဘမဲ့ကလေးများကုညီထောက်ပံ့ရေးဖောင်ဒေးရှင်းဥက္ကဋ္ဌဦးစောထွန်းကတော့ရင်ခွေမဲ့ကလေးတွေကိုကုညီစောင့်ရှောက်ပေးခြင်းထက်ကလေးစွန့်ပြစ်မှုတွေမဖြစ်အောင် single mother တွေရဲ့အခက်အခဲတွေကိုအဖြေရှာပေးသင့်တယ်လို့လည်းဆိုပါတယ်။ဟိုဒီကလေးတယောက်ကမပြင်ခင်ပေးမယ်ပေါ့ပေးမယ်လို့ဆိုမှာဦးတို့ကမယူဘဲနဲ့မယူဘဲနဲ့ဘာခဲရှိအောင်ကလေးလူချင်းတဲ့ဥစ္စာကိုခဏမေ့ထားလိုက်နော်အခက်ခဲကိုဘယ်လိုကုညီရမလဲဆိုတာတစ်ချက်စဉ်းစားပြီးတော့ဦးတို့ပြန်သွားရင်ကောင်းမယ်တစ်ချက်ပေါ့နှစ်ချက်ဘာကြောင့်မွေးကြည့်တော့ဥမာကတော့90တော့ဒီကလေးကိုဟောမွေးကျင်တယ်ကွာစင်ငယ်မာသားတယောက်နဲ့မွေးကျင်တယ်ဟုတ်ပြီဟိုသူ့ကိုသူ့ဘာသူပြန်မွေးလို့ရအောင်ဒီကလေးနဲ့အတူတူမိသားစုဆက်ရှင်အောင်ဥတို့ဘလို့ပြန်ပန့်ပိုးမယ်ဒုတိယအချက်ဘလို့ဖီအားသူ့ကိုပြန်ပြီးတော့တွန်းအားပြန်ပေးမလဲဆိုတာတစ်ချက်ဥတို့ပြန်ဆွေးနွေးရင်တော့ပေးမဲ့ကလေးတော့မပေးကျင်တဲ့အပိုင်းလေးဖြစ်သွားတဲ့ကလေးလည်းရှိရတယ်တမီးဒါကြောင့်မို့သူတို့ဘာလို့အဆင်မပြေရလဲတက်ခဲ့ကိုဥတို့ပြန်ပြီးတော့မိခင်ကိုပြန်ပြီးတော့ဆွေးနွေးကြည့်ရင်ပို့ပြီးတော့ကောင်းနိုင်မယ်နော်ဆွေးနွေးကြည့်တော့သူ့ရှေ့အဖြေတစ်ခုထွက်လာရင်အဲ့ဒီဖြစ်ပေါ်မူတည်ပြီးတော့ဦးတို့ဘာကူညီပေးရင်ကောင်းမလဲဆိုတဲ့အဖြေတစ်ခုတွားရင်တဖြည်းဖြည်းပြစ်တဲ့ကိစ္စလေးတော့ရော့သွားမယ်ဒီပေါ်မှာတော့ခုနကဟိုမိခင်ကလည်းပြန်ပြီးတော့ကလေးပေါ်မူတည်ပြီးတော့အသုံးချဖို့တော့လိုအပ်တယ်သမီးတချို့ကြတော့အခွင့်အရေးလူလိုချင်တဲ့လူနဲ့ပြန်ပြီးတော့ပူပေါင်းသွားမှာကြောက်ရတယ်တဲ့မှာဟောဒီကလေးပေးလို့ကလေးမွေးလို့ငါဒါရရဲဆိုပြီးတော့ကလေးကိုပြန်နှုတ်စားမယ်အပန်းလေးနဲ့ဖြစ်သွားမှာအရန်ကြောက်ရတယ်ဒါလေးတစ်ချက်ဒီချာဦးတို့အနေနဲ့သွားလို့တော့မရအောင်အားလုံးပူပေါင်းပြီးတော့သွားမှရမှာတရှိအချိန်မှာတော့ single mother အရေးအတွက်တွေကလည်းတိုးပွားလာသလိုခလေးစွန့်ပစ်မှုတွေကလည်းနေ့စဉ်ကြုံတွေ့နေရဆဲဖြစ်ပါတယ်အသက်20အရွယ်ကိုဝင်ဆောင်မမှုမူကတော့သူ့ရဲ့ဖခင်မရှိတဲ့ရင်သွေးလေးကိုကိုယ်တိုင်ပြုစုဖို့အတွက်ဆက်လက်အားတင်းထားပါတယ်သူ့ကတော့အဖေမရှိဆိုပေမဲ့ကိုကသူမဖေမရှိဘူးမကွာဘယ်ရောနေရာလုံးမြေတောင်ပြေးတောင်ဒါမတူ
ချက်ပြောလဲခဏပါပဲအခုတင်ဆက်ပေးခဲ့တဲ့အစီအစဉ်ကိုနားဆင်ကြကြလို့ကျင်းနေမယ်လို့ထို့အတန်အဖွဲ့သားတွေကမျှော်လင့်ပါတယ်ဒီအစီအစဉ်ကိုတင်ဆက်ပေးခဲ့တာကတော့ဇာနီနဲ့အထက်ပါအပတ်စဉ်ဗုဒ္ဓဦးနေတိုင်းတင်ဆက်ပေးသွားမယ်ဒို့အတန်ပတ်စဉ် podcast အစီအစဉ်ကို Frontier မြန်မာ website နဲ့ Facebook စာမျက်နှာအပြင်ဒို့အတန် Facebook စာမျက်နှာ SoundCloud YouTube နဲ့ iTunes Store ကနေတဆင့်ဝင်ရောက်နားဆင်နိုင်မှာဖြစ်ပြီးသောတာရှင်တွေရဲ့အမြင်တွေကိုလည်းပါဝင်ရေးသားနိုင်ပါတယ်ဒီစီစဉ်ကိုမြန်မာနိုင်ငံဆိုင်ရာနယ်သာလန်တန်ယုံကပံ့ပိုးကူညီထားပြီး Frontier မြန်မာနဲ့ Foundation Hero Dale ကပူးပေါင်းတင်ဆက်ထားတာဖြစ်ပါတယ်။နောက်ပတ်တွေမှာလည်းစောင့်မျှော်နားဆင်ကြဖို့ဖိတ်ခေါ်ချင်ပါတယ်။တို့အတန်စီစဉ်ကိုနားဆင်ပေးခဲ့ကြတဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်။မင်္ဂလာရှိသောနေ့လေးဖြစ်ပါစေရှင်။